မင်္ဂလာပါခင်ဗျာလေပုန်တိုင်းဖေဖော်ဝါရီလ23ရက်နေ့နံနက်ခင်းသတင်းတွေကိုတိုက်ရိုက်ထုတ်လင်းတင်ဆက်ပြပါရမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ငြိမ်းချမ်းရေးဆွေးနွေးလှုပ်ဆောင်ခြင်းမှာအပိုင်းတစ်ပိုင်းဖြစ်တော်လဲအကြမ်းဖက်လုပ်ရပြုလုပ်သူများကိုမူအကြမ်းဖက်သမားဖြစ်တာသတ်မှတ်ရမယ်လို့တက်မတော်ပြောရေးဆိုခွင့်ရှိသူပြောကြားတယ်ဆိုတဲ့သတင်း။ကိုရိုနာဗိုင်းရပ်ဖြစ်စဉ်ကြောင့်ရပ်ပေါင်း20ကျော်ကာလာတွင်တရုတ်နိုင်ငံသို့မူဆယ်လမ်းကြောင်းမှဖျဲသခွာတင်ပို့မှုအမေရိကန်ဒေါ်လာတန်90ဖို့ခန့်ဆုံးရှုံးခဲ့တယ်လို့ဆိုတဲ့သတင်း။ရခိုင်ပြည်နယ်မြို့နယ်ရှင်းမြို့နယ်နဲ့ရှင်းပြည်နယ်ပလောဝမြို့နယ်တို့မှာအင်တာနက်ဖြတ်တောက်ထားမှုများပြန်ဖွင့်ပေးရန်စစ်တွေမြို့မှာဆန္ဒထုတ်ဖော်တယ်ဆိုတဲ့သတင်း။အစားရှိတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ညဉ့်ညဲရေးဆွေးနွေးလှုပ်ဆောင်ခြင်းမှာအပိုင်းတစ်ပိုင်းဖြစ်တော်လဲအကြမ်းဖက်လုပ်ရပြုလုပ်သူများကိုမူအကြမ်းဖက်သမားဖြစ်တာသတ်မှတ်ရမယ်လို့တမ်မတော်ပြောရေးဆိုခွင့်ရှိသူပြောကြားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ညဉ့်ညဲရေးဆွေးနွေးပွဲများလှုပ်ဆောင်ခြင်းမှာအပိုင်းတစ်ပိုင်းဖြစ်ပေမဲ့အကြမ်းဖက်လုပ်ရပြုလုပ်သူများကိုတော့အကြမ်းဖက်သမားဖြစ်တာသတ်မှတ်ရမှာဖြစ်တယ်လို့တမ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့တွင်မူဗိုလ်မှူးချုပ်ဇော်မင်းထွန်းကပြောပါရစေ။ဖေဖော်ဝါရီလ22ရက်နေ့ကနေပြီးတော့တမ်မတော်စစ်သမိုင်းပြတိုက်မှာပြုလုပ်တဲ့တမ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့သတင်းစာရှင်းပွဲမှာရခိုင်ပြည်နယ်မှာရှိတဲ့အေးအဖွဲ့နဲ့ပတ်သက်လို့မီဒီယာတွေရဲ့မေးမြန်းမှုကိုပြန်လည်ဖြေကြားရမှာဗိုလ်မှူးချုပ်ဇော်မင်းထွန်းကအဲ့လိုထည့်သွင်းပြောကြားခဲ့တာပါ။ညဉ့်ညဲရေးဆွေးနွေးပွဲလုပ်တာညဉ့်ညဲရေးစကားဝိုင်းလုပ်တာဒီတပါးဟုတ်တော့ဒီအကျမ်းဖက်လုပ်နေတဲ့လူတွေကိုအကျမ်းဖက်လုပ်တတ်မှတ်မှာကျွန်တော်ကပြည်ရဲ့လူတွေကလက်တံတောင်းမယ်လို့ကျွန်တော်ပြောအေးအဖွဲ့ရဲ့လုပ်ရည်တွေကိုစစ်ဆေးကြည့်ပါကအစံဖက်လုပ်ရည်ဟုတ်မဟုတ်သိနိုင်ကြောင်းနဲ့အေးအဖွဲ့အနေနဲ့လူအစုလိုက်အပြုံလိုက်ဖန်ဆီးတာတွေဆောင်ရွက်တယ်လို့လည်းဘုံမှုချုပ်ဆောင်မင်းထွန်းကပြောကြပါဗျ။ဖန်ဆီးသွားတိုင်းမှာအကြောင်းပြချက်ကတော့ပြီးတယ်။တိုင်းနဲ့ဆွနေတဲ့လူတွေဆိုတာတိုင်းနဲ့ဆွနေတဲ့လူတွေကဖန်ခံရပါတယ်။ကျွန်တော်ပြောလို့ကျွန်တော်ပြောလို့ရင်းကတင်းသာရှင်တွေမှာကျွန်တော်ပြောခဲ့တဲ့စစ်မှုထောင်းဖန်ဆီးသွားတာရှိရဲ့။ရဲမှုများဟောင်းနေဖန်ဆီးသွားတာရှိရဲ့။ရဲတပ်ဖွဲ့ကိုဒီနေ့ဟိုဒါနဲ့ပြူတာရှိရဲ့ဈေးသွားဝတဲ့အခါမှာရဲတပ်ဖွဲ့ကိုဒီဖန်ဆီးသွားတာရှိတယ်။အဲဒါမျိုးတွေပါအောင်ဆောင်ရွက်နေတယ်။ဆောင်ရွက်နေတာဖြစ်။ဒါတွေဒီအကြမ်းဖက်လုပ်ရပုံလို့ဘယ်လိုမျိုးလုပ်ရလဲဒီလိုသတ်မှတ်နေရ။အကြမ်းဖက်လုပ်ရတော့ဆေးရလို့ဒီလိုမှာတော့ရာဇဝင်းဒါပြင်အေးအဖွဲ့အနေနဲ့ပလောဝတရားစီမံကိန်းအတွက်တန်ပေါင်းနေတင်ဆောင်တဲ့တင်မောကိုမီးရှို့ခြင်းပလောဝစီမံကိန်းကိုလာတဲ့အိန္ဒိယနိုင်ငံသားတွေကိုဖမ်းဆီးခြင်းစတဲ့ဖွံ့ဖြိုးတိုးတက်မှုနောက်ကျစေဖို့လှုံ့ဆော်တာတွေဟာလူများဖမ်းဆီးခြင်းများထက်အပြစ်ကြီးတယ်လို့လည်းဘုံမှုချုပ်ဇော်မင်းထွန်းကပြောပါဗျ။ဖွံ့ဖြိုးတိုးတက်မှုနောက်ကျအောင်လုပ်ခြင်းဆိုတာဒါလည်းဆိုတော့ခုနပြောလို့တဲ့လူတွေကိုဖမ်းဆီးကြတဲ့အပြစ်ကြီးတယ်လို့အဲ့တော့ဒေတာတို့ရဲ့ပြန်ကိုတိုးတက်မှုနောက်ကျခြင်းပညာရေးနောက်ကျခြင်းဆိုတဲ့အားဖြင့်ကျွန်တော်တို့ကခုလက်ရှိဖြစ်နေတဲ့ဒုတိယခံစားရမှုနောက်မှာလာမယ့်အနာဂတ်မျိုးဆက်တွေပါခံစားတယ်။ဒီလိုလူမျိုးမှကျွန်တော်အကျမ်းပဲလို့သတ်မှတ်တယ်။သတ်မှတ်တယ်ဒါပြင်အေးအဖွဲ့ရဲ့အဓိကစီးပွားရေးလုပ်ငန်းဟာမူရေးစေဝါဖြစ်ပြီးအစုလိုက်အပြုံလိုက်လူများဖမ်းဆီးခြင်းအပြစ်မဲ့ပြည်သူတပ်ဖြတ်ခြင်းမူရေးစေဝါလုပ်ငန်းလုပ်သူတွေနဲ့ပြည်내ဖွံ့ဖြိုးတိုးတက်မှုကိုအနှောက်အယှက်ပေးသူတွေကိုအကြမ်းဖက်အဖြစ်သတ်မှတ်တင်ပြီးရခိုင်ပြည်နယ်တည်ငြိမ်ဖွံ့ဖြိုးအေးချမ်းရေးနဲ့ပတ်သက်ပြီးတက်မတော်အနေနဲ့လုံခြုံရေးဆိုင်ရာကိစ္စရပ်တွေဆောင်ရွက်နေတယ်လို့လည်းဗိုလ်မှူးချုပ်ဇော်မင်းထွန်းကပြောကြားပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကိုရိုနာဗိုင်းရပ်ဖြစ်စဉ်ကြောင့်ရပ်ပေါင်း20ကျော်ကာလအတွင်းတရုတ်နိုင်ငံသို့မူဆယ်လမ်းကြောင်းမှဖျဲသခွာတင်ပို့မှုအမေရိကန်ဒေါ်လာတန်90ဖို့ကဆုံးရှုံးခဲ့တယ်လို့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကိုရိုနာဗိုင်းရပ်ကူးစက်ပြန့်နှံ့မှုကြောင့်မူဆယ်နေဆက်ကုန်သွယ်ရေးလမ်းကြောင်းပြတ်တောက်ခဲ့ကပြီးခဲ့တဲ့ရက်ပေါင်း20ကျော်ကာလတွင်တရုတ်နိုင်ငံသို့ဖျဲသခွာတင်ပို့မှုဒေါ်လာတန်90ဖို့ကဆုံးရှုံးခဲ့တယ်လို့ဖေဖော်ဝါရီလ22ရက်ကတနင်္ဂနွေဈေးမှာရှိတဲ့မြန်မာနိုင်ငံဖျဲသခွာမှုစိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသင်းကကျင်းပတဲ့သတင်းစာရှင်းလင်းပွဲမှသိရပါဗျ။ဖျဲသခွာတွေဟာကိုရိုနာဗိုင်းရပ်စ်ဖြစ်စဉ်မဖြစ်ပေါ်ခင်ကတနေ့ကိုကားအစီးရေ900လောက်တင်ပို့နေတဲ့အခြေအနေကနေဗိုင်းရပ်စ်ဖြစ်ပေါ်ပြီးတဲ့နောက်မှာတနေ့ကိုကားအစီးရေ30-40သာတင်ပို့နိုင်တဲ့အခြေအနေထိဖြစ်သွားရတယ်လို့မြန်မာနိုင်ငံဖျဲသခွာမှုစိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသင်းဥက္ကဋ္ဌဦးနိုင်ဝင်းကပြောပါတယ်။ဝန်ပိုင်းရမပေါ်ခင်တော့တနေ့ကိုကားအစီး900လောက်ပို့နေတဲ့အခြေအနေအနေစပြီးတော့ဝန်ပိုင်းရပေါ်ပြီးတဲ့နောက်မှာကျွန်တော်တို့တနေ့ကားအစီး30-40ပို့လိုက်50-50ပို့လိုက်ပေါ့လေအခုမှစီးလေးတရာကျော်ပြန်ပို့တာပေါ့ပို့တဲ့အချိန်ကျတော့လေဈေးကွက်ကဖရဲကအိပ်ဘက်ဘက်ဆိုအဝယ်မရှိတော့ဖြစ်သွားတယ်။နောက်ပြီးတော့ကျွန်တော်တို့အစိမ့်မဲ့ဆိုလည်းအဝယ်မရှိတော့ဖြစ်သွားတယ်။ထိုင်ဝမ်ချိုစီကတော့ဟိုတယ်လောက်ကတော့ကားကတော့မရဘူးပေါ့လေ။အခုတော့ကားကလေးရတယ်။နောက်ပြီးတော့ဂျပန်ပို့လေးရပြီးတော့နည်းနည်းအကျော့မြတ်ကလေးနည်းနည်းပဲရှိသေးတယ်ပေါ့။ဖရဲအချိန်ကျတော့မကောင်းသေးဘူးလို့ပြောမှာပေါ့လေ။
ความวิการอตัวนี่กูไม่ได้เงินว่าแล้วชั่วโมงงานเราอยากไปกูว่าต้องงานวันนี้เราที่เราเราดีอะไรตัวตัวแต่ว่าสีเราอยากได้ตัวตัวที่เชนิมโซ่เอ้ไอ้ตัวเจ้าตัวว่าแต่เนี่ยผมมาปุ่นเนี่ยคนยาลาปุ่นเนี่ยถ้าเกิดปุ่นเนี่ยนะต้องเรื่องงานเสร็จเดียร์ไอ้ลูกปุ่นเนี่ยเนี่ยนี่ท่าจ้าเราส่งยูนี่นะมูเร่ไม่ได้ยานะปุ่นมูเร่เดียร์งานไม่กงสีได้ติวลังกงสีได้แล้วไม่ได้กันจ้าเราตัวเช่นท่านะไม่ได้กันโดนละนั่งงานเสร็จแล้ว
ก็สิ่งที่ทำเราอยากเห็นออกมาโกงเนี่ยการละบ่กูว่าเราสิ่งที่ที่อาจจะยากถ้าเรามาพยายามก็การจะจับบ่รู้เราไปยังนี่เลยความวิ่งเราเนี่ยไม่สู้ได้บ่ชิ้นนี้เราเด็กแค่ไหนก็ยังหมดความวิ่งเราวิ่งเนี่ยได้วิ่งยังเองเสียกว่าจะจับตัวนี่เลยอาจจะเอาจริงๆอะไรเสียกว่าเลย ที่เนี่ยตอนนู้นเรียบร้อยมีมีย่ามีอยู่ที่นี่เช่นไรก็มีส่งน้ำเนี่ยก็ยังไปได้ผมมีมีอยู่ในเด็ดวันเด็กข้าวยาวไปอยู่โฮจาร์อ่ะที่อยู่เลยก็ไปอยู่ที่นี่ก็การเราเสียอะไรพิมพ์อยู่ที่เจ้ามาสู้ลูกก็จันทร์เราตอนนู้นเรียบร้อยมีสิ่งปีจีน่ะ มันง่ายๆนิดเดียวนึงเองก็จันทร์เลยพยายามจะช่วยเต็มใจจะบ่ปีแต่ความมุ่ยใจจริงจะเต็มเวกันจะบ่เลยสิ่งนั้นแล้วสิ่งที่เราพยายามใจจริงต้องเต็มใจแต่บ่ทับีแต่ความใจจริงลีดังใจแต่บ่ที่อยากจะมีอะไรจะนิดเดียวรู้ที่อยากไปปุ่มให้อาพี่คู่เชิงกันละมาหมูเสียดียังไงในเส้นกงด้วยสักแค่มาเดียวก็ติดใจยังสิ่งคนยังเนี่ยจะทำใจวิญญาณไม่เชิงกันละพี่เป็นไหมแล้วสิ่งที่มาเราเดียวนึงเองจะพิบวันนี้ก็น่าพาร์สิโอกาปูจังเดียวก็ติดใจยังสิ่ง
ပြန်လဲလှူရှားလာမှုကြောင့်ပြန်လဲမြင့်တက်လာတာဖြစ်ပြီးဒီမတိုင်မီကရင်းအစည်းရေးစေကနန်းတာဝန်ရောက်နိုင်တာဖြစ်တယ်လို့သိရပါတယ်။နောက်ထပ်သတင်းပို့အနေနဲ့ရခိုင်ပြည်နယ်မြို့နယ်ရှမ်းမြို့နယ်နဲ့ရှမ်းပြည်နယ်ဘလဝမြို့နယ်တို့မှာအင်တာနက်ဖြတ်တောက်ထားမှုများပြန်ဖွင့်ပေးရန်စစ်တွေမြို့မှာဆန္ဒထုတ်ဖော်ရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်အတွင်းမှာမြို့နယ်
ဒီနေ့ကတော့ဒီကနေ့ဒီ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 န
ဒီကနေ့ဒီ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 နေ့
ทุกพยานในปัตตาบีเสด็จมิวหมาสนาทุกพยานหมาอุสังป่าวเองตุ๊ดอุปเชตเดียกใครลุงเงยมิวจะได้กงยามหมากูตันลากาคุลุเอพยาวาเลยตอนนี้ธรรมะส่วนนี้เนี่ยโอ้ยตอนนี้กูเพื่อนผู้บุตรดูเลยว่าจังหวะมีว่าธรรมะส่วนนี้ตอนนี้กูเพื่อนผู้บุตรเลยจังหวะต้องสูงมากทุกคนนั่นรู้ว่าบาปพิเรศหรอว่าดิโมเกสีนั่งยังเช่นเดียวส่วนดิโมเกสีนั่งยังมาจังหวะเดียวดูยาเดียวเย่ดูตรงที่ใครเนี่ยอันนี้ก็เลยสาจังหวะย่อสูโอ้เจ็ดปีว่าตัวห
ကျွန်တော်တို့ပြေပေါ်လို့တယ်အဲ့တော့ကျွန်တော်တို့မလို့ချက်ဖို့ကျွန်တော်တို့ဒီစနေပြောင်းပေးဖို့ဒီစစ်တွေရဲ့ကျွန်တော်တို့ဒီတောင်းကုန်ရဲ့ကျွန်တော်တို့ကြောက်ရဲ့ဒီဟိုမြို့တုံးမြို့မှာဒီကအဖြစ်ကျွန်တော်တို့ဒီစင်တဲ့ပဲရခိုင်လူမျိုးစိတ်ပုံရဲ့ကျွန်တော်တို့ဒီရခိုင်တာပေါ်ရခိုင်ပြည်ကျောင်းသမဂ္ဂနဲ့ပေါင်းပြီးတော့ကျွန်တော်တို့ဒီကဥဆောင်ပြီးတော့လုပ်တာပြန်စနာထုတ
ဒီနေ့ရောက်ရောက်နိုင်ရေးပေါ်ဆောင်ပြီးအသက်အန္တရာယ်လုံခြုံစွာပညာသင်ကြားနိုင်ရေးတို့ရေးစားတဲ့တောင်းဆိုချက်တွေပါဝင်တဲ့ဖနိုင်းဆိုင်ပုတ်တွေကိုကန်ဆောင်ကပြည်တော်ချမ်းသာဖျားကြီးရှေ့ဝင်ကပါခွင့်ကနေဦးအောင်တမပန်းစံအထိလမ်းလျှောက်ချစ်တဲ့ကြွေးကြော်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်စစ်တွေတက်ကတော့တောင်းတမကမှတနေ့ပြန်ကြားရေးတာဝန်ခံကိုကျော်နိုင်ထေကလည်းအခုလိုပဲပြောပါတယ
ลูกมือเองบ่เนาะที่บ่ได้มาเยอะใช้แค่ว่าเลยบางช่วงนั้นสุดจะเราซีบ่ได้ทำอะไรเพื่อจิ้มมาสุดเลยสิที่จะเราเราแต่ยังแต่ยังบ่จะเราลูกเลี้ยงอะไรประมาณนั้นบ่ถ้าอินเทอร์เน็ตไลฟ์เพื่อเราได้ขนาดเราเลือกกูมีอะไรบ่จะเราประสบทุกอยู่จะเราแล้วที่มาไปบีโร่ตาตอนนี้อะไรตัวบ่ที่เราชิมมาแล้วมาจะเราว่าอากูเชียร์โอ้ยอมมาสู้ยังไงเนี่ยสิ่งที่เนี่ยตัวเจ้าที่เราเงียบไม่อยู่ไม่รู้เต็มเลยบ่ที่เราแค่แค่ได้สิ่
Jangan lagi kita tahu ni hari ni video. Jangan cawu ini. Di wajib sesuatu lupa kekai cipta lupa. Di lupa kekai di sini. Kalau dah, jangan macam jangan dah. Si kan lupa ini betul. Di hari suara ni video. Jangan lupa ini baby tenun sini. Internet ပြတောက်ထားမှုတွေကိုချက်ချင်းပြန်ဖွင့်ပေးဖို့ဆိုပြီးတောင်ဆိုဆန္ဒပြမှုတွေကိုဖေဖော်ဝါရီလ22ရက်နေ့မှာပဲတောင်ကုန်းမြို့နယ်ကြောက်ဖြူမြို့တွေမှာလည်းပြုလုပ်ခဲ့တယ်လို့သိရပါတယ်။အလေးပေးတဲ့နာနာခင်သတင်းတွေကိုတိုက်ရိုက်ထုတ်လင်းတင်ဆက်ပေးကြတာပါ။ကျေးဇူးနားဆင်ပေးကြကြတဲ့ကျေးဇူးတော်များပါ။မင်္ဂလာရှိတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ။